အားလုံးပဲမင်္ဂလာပါ Technic လိုင်းရမှာကြိုဆိုပါရစေအခုဗီဒီယိုကဘက်ထရီတစ်လုံးကို CDM parallel ဘယ်လိုတိဆောက်လဲဘယ်လိုဆက်သွယ်လဲဆိုတာပြပြသွားမှာဖြစ်ပါတယ်ကျွန်တော်တို့ solar light တက်ဆိုင်တဲ့အခါမှာ solar panel နဲ့ solar charger controller ဒါမှမဟုတ် inverter နဲ့တစ်ဖက် connection ဝင်ပေးရမယ် solar charger controller ဒါမှမဟုတ် inverter နဲ့ battery နဲ့တစ်ဖက် connection ဝင်ပေးရမယ်ပေါ့နော်အဲ့လို connection ဝင်တဲ့အခါမှာဒီကိုသုံးမဲ့ battery ကအိုးတိုးရဲဆိုရင်တော့ထိုင်ရိုက်ဆက်ချိတ်ဆက်လိုက်လို့ရပြီမဲ့ဘက်ထရီအိုးက3လေးအိုးဖြစ်နေရင် parallel ဆက်မှာလား series ဆက်မှာလားဘိုးတွေကဘယ်လောက်လိုချင်တာလဲ ampere ဘယ်လောက်လိုချင်တာလဲအကုန်လုံးတွက်ချက်ပြီးမှတက်ဆင်ပေးရပါမယ်အဲ့လိုမဟုတ်ဘဲနဲ့လွယ်မှသာတက်ဆင်ပြီးရဆိုရင်ဘက်ထရီအိုးလောင်သားခြင်း inverter or solar charger လောင်သားခြင်းတွေဖြစ်ပွားတော့ရတယ်ကျွန်တော်တို့ဝယ်လိုက်တဲ့ inverter က12 volt or 24 volt inverter ဆိုရင်ကျွန်တော်တို့က battery ဘယ်နှလုံးဖြစ်ဖြစ်ကျွန်တော်တို့လိုချင်တဲ့12 volt လား24 volt လားရရှိအောင် series or parallel connection နဲ့မှန်ကန်စွာတက်ဆင်တက်ဖို့လိုအပ်ပါတယ် battery တွေကို parallel ဆက်ရင် current တက်ပြီးတော့ series connection ဆက်ရင်ပိုးလေးတက်ပါတယ် parallel connection ဆက်တယ်ဆိုတာဘယ်လိုလဲဆိုတော့battery တွေမှာအပေါင်းနှုံလုံးနှစ်ခုရှိရပေါ့အနီးအပေါင်းလုံးအပြားအပေါင်းလုံးဖြစ်ပြီးတော့ parallel ဆက်တဲ့အခါဒီအပေါင်းလုံးနဲ့အပေါင်းလုံးနဲ့ဆက်ပထီတအုပ်နဲ့တအုပ်နဲ့ပေါ့အပေါင်းနဲ့အပေါင်းနဲ့ဆက်အနှုံနဲ့အနှုံနဲ့ဆက်ချင်းကိုခေါ်ပြီး series ဆက်တဲ့အခါကျရင်တော့ကျွန်တော်ဘိုးလေးတက်တယ်သူကတော့စဉ္ညာဘတ်တွေဆက်တယ်ပေါ့နော်စဉ္ညာဘတ်တွေဆက်တယ်ဆိုတာဒီဘက်ထရီမှာရှိတဲ့အပေါင်းနဲ့အနှုံတွေကိုကျွန်တော်တို့က connection ကူးပေးရတာဖြစ်ပါတယ်current demo ပဲတက်ချင်တယ်ဆိုရင်ကျွန်တော်တို့က parallel ဆက်ပေးရပြီးတော့ voltage demo ပဲတက်ချင်တယ်ဆိုရင် series connection ဆက်ပေးရပါမယ်အခုပုံမှာပါတဲ့ညာဘက်ဆုံးမှာရှိတဲ့ battery 3လုံးကြည့်လိုက်ပါသူက12 volt 1.5 ampere battery 3လုံးကိုကျွန်တော်တို့က inverter or solar charger controller က12 volt ပဲလုပ်ချင်တယ်ဆိုရင်ကျွန်တော်12 volt ဖယ်အောင်ဆက်ပေးရမှာဖြစ်တဲ့ကြောင့် parallel ဆက်ပေးရမယ် parallel ဆက်တော့အပေါင်းတူဆက်မယ်အနှုံတူဆက်ပြီးတော့အပေါင်းတစ်စားအနှုံတစ်စားက inverter နဲ့ connection လုပ်မယ်ဆိုတော့ဒီ parallel ဆက်တော့ဘိုးတွေမတက်ဘူးဆိုတော့12 volt battery 3လုံးက12 volt ပဲပြန်ထွက်မယ် ampere ကတော့ 1.5 ampere ဖြစ်တဲ့ကြောင့် battery 3လုံးဆိုတော့ 4.5 ampere တက်လာပါမယ်ဆိုတော့အပြိုင်ဆက်ရင် current တက်တယ်ဆိုတော့ကျွန်တော်တို့ကinverter က12 volt နာဖြစ်တဲ့ကြောင့်12 volt ဆက်ပေးပြီးတော့ ampere က 4.5 ampere ရရှိလာပါဖြစ်ပါတယ်အခုအလေအပုံကိုတစ်ချက်လောက်ကြည့်ပေးပါကျွန်တော်တို့ inverter တစ်လုံးက24 volt 3 ampere လိုချင်တဲ့ inverter ဆိုပါစို့ကျွန်တော်တို့ကဘယ်လိုဆက်သွယ်ရမလဲဆိုတော့ဒီ formula အတိုင်းတွက်မယ်ဆိုရင် parallel ဆိုရင်ဒီ voltage require ဆိုတော့24 volt 24 volt လိုအပ်တဲ့ဟာကိုကျွန်တော်တို့ battery ရဲ့ voltage 12 volt battery ပဲသုံးမယ်ဆိုရင်12နဲ့စားတော့2ရမယ်အဲဒါကျွန်တော်တို့က parallel ဆက်မှာနှစ်ခု series ဆက်မှာလည်း voltage require ကိုတီးတော့ voltage require 24 volt တီးပြီး12 volt နဲ့စားတော့နှစ်ခု series နှစ်ခု parallel နှစ်ခုဆက်ပေးရမှာဖြစ်တဲ့အတွက်ကြောင့်အလေအပုံကိုတစ်ချက်ကြည့်ပေးပါကျွန်တော်12 volt 1.5 ampere လေးလုံးကိုနှလုံးတွဲစီ series ဆက်မယ် series ဆက်တော့စဉ္ညာဘတ်တွေဆက်တော့အပေါင်းနဲ့အနှုံနဲ့ဆက်အပေါင်းနဲ့အနှုံနဲ့ဆက် series ဆက်တော့ကြတော့ voltage တက်တယ်ဆိုတော့အပေါင်းနဲ့အနှုံနဲ့ဆက်တဲ့ battery နှစ်စုံက12 volt နှလုံးဆိုတော့24 volt ဟိုဘက်ကလည်း12 volt နှလုံးဆိုတော့24 volt 24 volt ရဲ့ 1.5 ampere နှစ်စုံရတော့မယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့က parallel ထပ်ဆက်မယ် parallel ဆက်တော့တူဆက်တော့အပေါင်းနဲ့အပေါင်းနဲ့ဆက်မယ်အနှုံနဲ့အနှုံနဲ့ဆက်မယ်ဆိုတော့12 volt နှစ်စုံကို parallel ဆက်တဲ့ခါကျတော့ကျွန်တော်တို့က current တက်မယ်ပေါ့နော် battery နှစ်စုံကို parallel ဆက်တော့ 1.5 ampere နှစ်စုံကို parallel ဆက်တော့3 ampere ရရှိမယ်ခုနက series နှစ်ခုပေါင်းထားတော့24 volt ရမယ်24 volt ဆိုတော့ကျွန်တော်လိုအပ်တဲ့ inverter size 24 volt 3 ampere ကိုကျွန်တော်တို့က series နှစ်စုံ parallel နှစ်စုံကျွန်တော်တို့ဆက်ပေးလိုက်ရင်အခုလိုချင်တဲ့အတိုင်းရရှိမှာဖြစ်ပါတယ်ဘက်ထရီတွေကို series ဆက်တဲ့အခါမှာ၄လုံးမဟုတ်ဘဲနဲ့၅လုံးတို့9လုံးတို့ဘယ်လိုပေါ့မာဂနက်တွေဖြစ်နေခါရကျွန်တော်တို့ကလည်းနည်းနည်းအခက်အခဲတွေ့နိုင်ပါတယ်အဓိကကျွန်တော်တို့ကဘက်ထရီကို series ဆက်တဲ့အခါမှာနှလုံးတွဲဆက်ဒါပိုပြီးအဆင်ပြေရပေါ့ကဲလုံးကိုလိုချင်တဲ့ဒီပမာဏကို
အားလုံးဆက်မှရမယ်ဆိုရင်အားလုံးမဆက်ဘဲနဲ့ဘက်ထရီ6လုံးလောက်ဆိုင်လက်တက်ကကျွန်တော်တက်ပို့ပြီးတော့တက်ဆင်ရလွယ်ကူတယ်ဒီ safe လဲပို့ဖြစ်တယ်ပေါ့နော်ဗီဒီယိုအချင်းချုပ်ရေးကြည့်ရပြောရရင်ဒီ parallel ဆက်တဲ့အခါမှာကျွန်တော်တို့က current တက်ပြီးတော့ series ဆက်တဲ့အခါမှာ voltage တွေတက်မယ် voltage series ဆက်တဲ့အခါမှာဒီစုံကနန်း battery တွေကိုဆက်တာကျွန်တော်တို့တက်ပို့ပြီးတော့ connection လောက်တာကျွန်တော်တက်ပို့ပြီးတော့effective ဖြစ်တယ်ပို့ပြီးတော့လွယ်ကူစေတယ်ပေါ့နော်ဒီ inverter ရဲ့လိုအပ်တဲ့ voltage ampere အတိုင်းမှန်ကန်စွာတက်ဆင်တက်ဖို့လိုအပ်တယ်ပြီးတော့ဒီအပေါင်းတို့တွေမှအောင်တက်ဆင်ဖို့လိုအပ်ပါတယ်ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်